ချီလူအမီးရင်ရောမှုကိုကာကွယ်ဖို့ဖြေရှာရင်ဂျမ်မရန်ဂိုးကိုယုံကြည်စွာကျွန်မတောက်တုံးခဲ့ပါတယ်အရွယ်တင်နုပြိုလန်းဆန်းစေဖို့လူတိုင်းအတွက်ဂျမ်မရန်ဂိုးအားရကျေနပ်မှုရှိပါတယ်တကယ်ကိုထူးပိုင်တို့ရဲ့ဒီ Gold Flame Team နဲ့အလုံးလုံးဝတဲ့ခိုက်တန်းတွေကတကယ်မေးလည်းမမြပါဘူးတကယ် Team ဝအားကောင်းကောင်းနဲ့တို့ရဲ့လုပ်တဲ့ပုံမှာကျွန်တော်လည်းအကောင်းဆုံးကိုထူးရဲ့လမ်းညွှန်ပြတာတဲ့ item အတိုင်းကိုကျွန်တော်လည်းတေးချောက်အကောင်းဆုံးတရုပ်ဆောင်ပေးပေးခဲ့ပါတယ်အဲ့ဒီအတွက်လည်းအားရပါတယ်ပြန်ကြည့်ရတဲ့အချိန်မှာလည်းကိုကုတ်ကိုအားရဖို့ကျေနပ်မှုရှိပါတယ်ခန်းကန်နာနဲပေမဲ့တော်ညာလည်းပဲဒီလိုကားမှာပါတဲ့အတွက်လည်းဂုဏ်ယူမိပါတယ်ခင်ဗျာဟုတ်ကဲ့ရပါတကယ်ဟိုတကယ်တော့တဟာကနေဟာကနေနဲ့ကိုထူးပိုင်ရဲ့ဒေါင်းစံအတိုင်းပေါ့နော် twist တွေမထင်ထားတဲ့ twist တွေကလုံးဝပရိသတ်ကိုတဟာဟာနဲ့ဖြစ်သွားစေမယ်လို့ကျွန်တော်တတိကျယုံကြည်ပါတယ်ဘီဂျီတက်တင်းလည်းဖြစ်တဲ့အတွက် rating လည်းသတ်မှတ်ထားသေးရဲ့ကကျွန်တော်ကတော့လာကြည့်စေချင်ပါတယ်အကုန်လုံးဒါမြန်မာရုပ်ရှင်ထဲမှာဆိုရင်ဒါ horror ဆန်ဆန်လေးနဲ့တော်တော်လေးကိုမိုက်တဲ့ကားလို့ပြောလို့ရပါတယ်အမတ်တရတွေကပြောလို့ရှိရင် spoil ဖြစ်မှာလို့မပြောတော့ဘူးနောက်ဒီကားတင်တဲ့အချိန်ကြတော့မှပဲကျွန်တော် Facebook မှာအမတ်တရလေးတင်ပါပဲခင်ဗျာ okay ကျေးဇူးတင်ပါတယ်မတူတဲ့ပုံစံတွေနဲ့တော့တွေ့ရမှာပါအခုဒီဟာလည်းကျွန်တော်ရဲ့မတူတဲ့ပုံစံတွေတည်းကတခုထပ်ထွက်လာပါပေါ့နော်အဲ့ဒီတော့ကျွန်တော်လာမှာပါပြိသက်ကြီးကိုလည်းတော့ဟာတာဘိုင်းနေရတော့လုံနေပါတယ်ဒါပေမဲ့အတီဘိုင်းနေတခြား character တွေပေးလာတဲ့ပုံမှာကျွန်တော်မူတည်ပြီးတော့အကောင်းဆုံးစူးစမ်းသွားမှာပါလို့ပြောချင်ပါတယ်ခင်ဗျာကျွန်တော်အခုတော့အခုလောဆယ်တော့ကျွန်တော်ခေါ်တန်ကားရိုက်နေပါတယ်ဟိုခေါ်တန်ဘိုဘိုဖလင်း production ကနေခေါ်တန်ရုပ်ရှင်ကားကြီးမှာကျွန်တော် character တစ်ခုအနေနဲ့ပါတော့အဲ့ကားရိုက်နေပါတယ်ရှိပါတယ်2019မကွန်ငင်တိကျွန်တော်ရိုက်ကူးရေးတွေစတိုက်လို့လို့ရှိနေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုအဓိကတော့ producer ဘိုင်းနဲ့ကျွန်တော်တို့ရိုက်ကူးရေးကကာလတွေကဒီအချိန်မှာဒီအချိန်မှာရောက်လာတော့စတိုက်လို့ဖြစ်သွားတဲ့သဘောလေးပါပဲအများကြီးပါပဲရိုက်ထားတဲ့ကားရှိပါတယ်ဘာပြောကျွန်တော်ပါတဲ့ကားလေးရုံနေတော့လဲဟိုပရိသတ်တွေလည်းကြည့်ရပါဘောကျွန်တော်အားပေးနေတဲ့လူတွေအဲ့အတွက်လည်းကျွန်တော်ဖိတ်ခေါ်ပါတယ်ဘယ်လိုပဲဖြစ်ဘယ်နေရာတကမ်းမဲ့ပါပါနှကမ်းမဲ့ပါပါဂျိုကာပါတဲ့ကားတွေလာကြည့်ဖို့ကျွန်တော်ဖိတ်ခေါ်ကြပါတယ်ခင်ဗျာဒီတိုင်းပါပဲကျွန်တော် weight ကိုလည်းဒီတိုင်းပဲအရင်တိုင်းတော့ပြန်ဝါကျင်ပါတယ်အခုကဒီတိုင်းပဲအလုပ်တွေအလုပ်စောတွေနဲ့ပင်ပန်းနေလို့ပဲနည်းနည်းပိန်စစ်သွားတယ်ထင်ရတာအဆိုဘက်ကတော့ကိုကျွန်တော်တို့ wire jacket entertainment တွေနဲ့ကိုရဲနဲ့ဟိုကျွန်တော်တင်ဆက်မှုတွေအများနဲ့လုပ်နေပါတယ်လို့ဟုတ်ကဲ့ကျွန်တော်တို့ wire jacket entertainment ကို follow လုပ်ထားတယ်တွေ့မှာပါကျွန်တော်ရဲ့လှူရှားမှုတွေ activity တွေကိုကျွန်တော်အစတည်းကလှူထားတဲ့အဲ့ဟိုလှူထားခဲ့တဲ့ edit လှူထားခဲ့တဲ့သချင်းလေးတွေပေါ့နော်အဲ့လေးပေါ့ပါဟိုကျွန်တော်အပျော်အနေနဲ့ TikTok အနေနဲ့ရိုက်ပြီးတော့ကျွန်တော်အတင်ပြတာပါအပျော်တဘောပါပဲဟုတ်ကဲ့အားလုံးကလည်းသဘောကျရဲဆိုတော့လည်းကျွန်တော်အဲ့တော့စိုက်ရိုက်ဖြစ်နေရပါဟုတ်ကဲ့ကိုဆွဲဆုံးရတဲ့အမှုပညာရှင်ဆိုတာထက်ပေးလာတဲ့တာဝန်ပေါ်မှာအကောင်းဆုံးကြည်ပူညင်တဲ့ကျွန်တော် character ကောင်းတယောက်တယောက်ဆောင်ကောင်းတယောက်ဖြစ်ချင်ပါတယ်လို့ပဲပြောချင်ပါတယ်အဲ့အတွက်လည်းစူးစမ်းနေပါတယ်ပညာရပါဘူးဘယ်လိုလဲဆိုတော့အကြီးကြီးတွေဆိုသူတို့ဆိုကျွန်တော်တို့အများကြီးတပါရင်နဲ့ကျွန်တော်တို့ဒီ shooting ကြမှာစုံသွားတယ်ဒါပေမဲ့အခန်းကဏ္ဍချင်းမတွေ့မှာမခိုင်နဲ့ကျွန်တော်တို့ကစုံသွားတဲ့အခိုက်တဲ့ကြတော့အရင်ထဲကလည်းမခိုင်နဲ့တချင်းတွေရှိုးဝဲတွေပါစုံခဲ့ဘူးတော့အဲ့အခန်းလေးရှိတော့တယောက်ရန်တိုင်မတိုင်ဟိုတိုင်မင်းညိနိုင်ကြပါလို့တယောက်ထားသည့်တွေတော့အဲ့ပါအဆင်ပြေခဲ့ပါတယ်သူတို့စီကလည်းယူစရာတွေကတော့လောကအခုအဲ့ကားမှာကြီးလိုက်အတေတွေကသေးလောက်တယ်လောကကျွတ်စီကြောက်စရာကြီးတွေအားလုံးလည်းတွေ့ပါပါအဲ့ကြပါစေဟုတ်ကဲ့လာခဲ့ကြပါသစိအိမ်တရက်နေ့ရုံတင်ပါပြီတကယ်ကိုမြန်မာရုပ်ရှင်က horror ကောင်းစစ်စစ်ကိုကြည့်ကျင်တဲ့ပရိသတ်တွေအတွက်ကတော့တကယ်ကိုတန်မဲ့ကားပါလောကအကောက်မိုက်စားပါပဲ